ကောင်းမြတ်ဆုံးလင်းတဲ့အဖဖျားရဲ့အထံတော်ပါကနေအသက်ရှင်ခြင်းကောင်းကြီးမင်္ဂလာအရောက်တိုင်းပေါ်မှာတက်ရောက်ပါစေလို့သခင်ဖျားနာမ၌အရောက်တိုင်းကိုနှုတ်ခွန်းဆက်ကောင်းကြီးပေးပါတယ်လို့ဒီနေ့ကျွန်တော်တို့အတူတကွဆင်ခြင်နှလုံးတွင်းဖို့ရန်အတွက်ကျွန်တော်အနေနဲ့ရေးထားပြီးတဲ့ခေါင်းစဉ်ကတော့အောင်မြင်သူဤအစာဝန်ခံကြည့်အောင်ပါတယ်လေနောက်တစ်ခေါက်ဝန်ခံပါဦးနောက်တစ်ခေါက်ဝန်ခံပါဦးအာမင်အောင်မြင်သူရဲ့အစာဖခင်ကလေညီလေးရေအစာကနေလုတ်ပေးပါအောင်တခုကြော်သွားပြီဆလိုက်โอเค thank you ဆိုတော့ဖခင်ကသူ့သားသမီးတွေရဲ့အတ္တတာအထဲထဲမှာကျွေးတဲ့အစာရှိတယ်စားစီခြင်းတဲ့အစာရှိတယ်ဒီနေ့ကျွန်တော်ကကြိုက်တာစားပြီးမှကြိုက်တယ်လို့အသက်ရှင်ဖို့ဖရားမရည်ရွယ်။ဘာကြောင့်မို့လဲ။သင်နဲ့ကျွန်တော်ကိုဖရားကသူ့ရဲ့အသက်အသွေးနဲ့ရွေးဝဲထားတာ။ तू ကျွန်တော်တို့ကိုတန်ဖိုးထားတယ်။ तू ကျွန်တော်တို့ကိုမျက်နှိုးတယ်။ तू ကျွန်တော်တို့ကိုအောင်မြင်တော်သူဖြစ်စေခြင်းတယ်။ကျွန်တော်အပိပြစေ။ဒီနေ့ယုံကြည်အတော်များများတချင်းနာဆိုတာအောင်မြင်ပြီးအောင်မြင်ပြီးပြောတာ။လောကရဲ့ပြင်းနေခြင်းထဲမှာပက်လက်လံပြီးမှနေ့တိုင်းအသက်ရှင်ဖို့အတွက်တောင်မှမလွယ်ဘူးတကယ်ပြောတာအဲ့ဒါယုံကြည်သူတွေဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တွေမှာဖခင်တခင်ကသူ့သားသမီးတွေကိုဘလို့အသက်နဲ့ရှင်သန်စေခြင်းလဲဆိုတဲ့အခါမှာအောင်မြင်တော်သူတယောက်ရဲ့အသက်တာနဲ့ရှင်သန်စေခြင်းတယ်အဲ့ဒီအောင်မြင်တော်သူတယောက်ရဲ့အသက်တာအထက်မှာလဲဖခင်တခင်ကြွေးတဲ့အစာကိုစားသုံးခြင်းနဲ့ဖခင်တခင်ပြည့်တဲ့အစွမ်းတက်တီခွန်အားနဲ့တွိတ်ကြုံရတဲ့အမှုအရာပေါ်မှာအောင်မြင်ဖို့ရန်အတွက်ဖခင်တစ်ခင်အလိုရှိတာဖြစ်တယ်ဟာလေလုယာကျွန်တော်တို့အတူတကွနှစ်ကောခန်းကြီးနဲ့အပိုင်ငယ်၁၄ကိုအတူတကွဖတ်ရအောင်တနေ့၃ငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစီခြင်းက၎င်းထိုတခင်ကိုသိခြင်းဤအမွေးချိုင်ဒီငါတို့အားဖြင့်အယက်ရတို့၌နှံ့ပြားစီခြင်းက၎င်းပြုတော်မူသောဖခင်တခင်၏ကျေးဇူးတော်ကိုချီးမွမ်းခြင်းရှိစေတည်းအာမင်ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းမှာဖခင်ပြောတဲ့စကားပါပြောလဲငါတို့ဟာတဲ့ခရစ်တော်နဲ့အတူအောင်ပွဲကိုပါလုပ်ပါတယ်လေအစင်ခံဖို့တခါတလေမပြောဘူးเนาะဘယ်လိုတဲ့လဲအစင်ဒါဖခင်ရဲ့နှလုံးသားဖခင်ရဲ့မေတ္တာစေတနာဖြစ်တယ်ကျွန်တော်တို့တယောက်ချင်းစီတိုင်းကိုဖခင်တခင်မြင်စေခြင်းသူ့သားသမီးတယောက်ချင်းစီတိုင်းကိုဘလို့မြင်စေခြင်းတလဲဆိုရင်အောင်ပွဲကိုအစင်ခံဖို့အတွက်ဟာလေလုယာဒီနေ့ချက်တော်မီတာစုအဲ့ဒီအောင်ပွဲကိုအစင်ခံဖို့ရန်အတွက်ဘသူပဲပြုတယ်လဲဆိုရင်လေပြုတော်မူသောဖခင်ဖခင်ကပဲပြန်ပြုတာအာမင်ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့အသက်တမှာအောင်ပွဲကိုအစင်ခံဖို့အတွက်ပဲမှမဟုတ်တာသခင်ဖခင်ကိုသိခြင်းရဲ့အမွေးကြိုင်ပြောပါအောင်ပါတယ်လေပထမတစ်ခုကအောင်ပွဲကိုအစင်ခံဖို့ဖခင်တခင်ကသူ့သားသမီးတွေအပေါ်မှာအလိုရှိတယ်သူကိုယ်တိုင်ပြုပေးနေတယ်ဒုတိယတစ်ချက်ကဘာလဲဆိုတဲ့အခါမှာအဲ့ဒီသခင်ဖခင်ကိုသိရဲ့အမွေးကြိုင်ပြောပါအောင်ပါလေအဲ့ဒါအရေးကြီးတယ်နော်ယနေ့ကျွန်တော်ရဲ့အသက်တာကနေဘာအနတ်တွေထွက်နေလဲလောက်ပါအောင်ကိုကိုကိုလည်းမေးကြည့်ပါအောင်မြင့်အထဲကနေဘာအနတ်တွေထွက်နေသလဲနော်တခင်ဖရားရဲ့အနတ်ထွက်ဖို့တခင်ကိုသိခြင်းရဲ့အမွေးကြိုင်ကျွန်တော်တို့ကိုပြောနေတာဒီနေ့ကျွန်တော်တို့ကဟဲ့ဒီတယောက်မဟုတ်ဘူးနော်အဲ့လိုမဟုတ်ဘူးနော်ဘုရားတကယ်အဲ့လိုဆန္ဒမရှိဘူးဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့အတ္တတာမှာဖယားတခင်လိုချင်တာကပါလဲဆိုရင်ခရစ်တော်ကိုသိခြင်းရဲ့အမွေးချိန်ကသင်နဲ့ကျွန်တော်ရဲ့အတ္တတာအထက်ကနေအယက်ရတို့နိုင်နှံ့ပြဖို့အတွက်ဟာလေလုယာနှုတ်ဆက်ပြီးပါဦးခရစ်တော်ကိုသိခြင်းရဲ့အမွေးချိန်ကသင်အထက်ကနေအယက်ရမှနှံ့ပြဖို့ဖြစ်တယ်နော်နှုတ်ဆက်ပြီးပါနှုတ်ဆက်ပြီးပါအမလီနော်အခုခေတ်ဆိုရင်လေကျွန်တော်တို့စကားပြောလိုက်တယ်
ပြောလိုက်တာနဲ့တခင်ဖျားအနတ်ထွက်မထွက်ကတော့မသိလောကအနတ်တွေကတင်းနေတာအမလီလောကလောကသားတွေနဲ့ပေါင်းတဲ့ခါကျတော့လေလောကလူတယောက်စဉ်းစားသလိုဟဲ့ဟိုမှာငါမသွားရသေးဟဲ့ဟိုရသွားမစားရသေးဟဲ့ဟိုရသွားမလို့ရသေးဟိုဟိုရမရှိသေးဘူးလောကအရာနဲ့ပဲကျွန်တော်တို့ကပြည့်နေတာ စကားပြောလိုက်တာနဲ့သခင်ဖခင်ရဲ့ယဉ်နံထွက်ဖို့အတွက်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာရှိပြီလားကိုကိုကိုမေးရအောင်ဒီနေ့ကျွန်တော်ရဲ့အတ္တထဲမှာခရစ်တော်ရဲ့အနံ့သင်ဖို့ရန်အတွက်ပြုတော်မူသောဖခင်ကပဲကျွန်တော်ရဲ့အတ္တအထဲထဲကနေဘာလို့ပေးနေတာလဲသခင်ရဲ့ယဉ်နံကိုယ့်ရဲ့အတ္တကနေစီစဉ်ဖို့ရန်အတွက်ဖခင်ပဲလို့ပေးနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိသားစု ဒီနေ့ကျွန်တော်တို့တယောက်ကျင်းစီတိုင်းရဲ့အတ္တထဲမှာဖခင်ကသူ့သားသမီးတွေကိုအောင်မြင်တော်သူတယောက်အနေနဲ့အသက်ရှင်စေခြင်းပါတယ်အာမင်နောက်စလိုက်တစ်ခုကိုကျွန်တော်ကြည့်ရအောင်နောက်စလိုက်မှာကျွန်တော်တို့ဘာတွေ့ရလဲဆိုရင်တင်းတို့ရေစလိုက်ပြောင်းပါပြီအာမင်နောက်စလိုက်မှာဘာပြောလဲဆိုတော့သင်စားသည့်အတိုင်းသင်၌ဖြစ်နေတယ် ဒါကျွန်တော်တို့ဘာမှပြောစရာအကြောင်းမရှိဒီစကလုံးလေးကကျွန်တော်အားလုံးလည်းပဲတည်တဲ့အတိုင်းပဲတင်စားတဲ့အတိုင်းတင်လိုက်ဖြစ်နေတယ်တင်ကဒီကနေထွက်ပြီးမှတင်စားခြင်းတာစအစီအစိမ့်တွေစ fast food လို့ခေါ်တဲ့နော်မက်ဒေါ်နာတို့ဟမ်ဘာဂါတို့အဲ့ဒါကိုပဲကျိတ်ကျိတ်ကျိတ်တင်ရဲ့အသက်တာမှာကွက်တိပဲထွက်လာပါထွက်လာမှာတင်စားတဲ့အတိုင်းတင်လိုက်ဖြစ်နေအခုဒီမှာ ကျွန်တော်တို့အောင်မြင်တော်သူတယောက်ရဲ့အသက်တာမှာဖခင်ကြွေးတဲ့အစာလို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာမှာမြင်ရတဲ့ရုပ်ခန္ဓာရဲ့အစာရှိတယ်လို့ကျွန်တော်တို့ရဲ့အတွင်းဝိညာဉ်ထဲမှာရှိတဲ့မမြင်ရဘူးဝိညာဉ်လူတယောက်ရဲ့ဖခင်ခင်ကြွေးတဲ့အစာရှိတယ်ကျွန်တော်ရဲ့ရုပ်ခန္ဓာအသက်ရှင်နေရတာကလေ ကျွန်တော်ရဲ့အသွင်းဝိညာဉ်လူအသက်ရှင်နေတော့ကြောင့်ဒီရုပ်ခန္ဓာကြီးကဘာလို့နေရလဲလှုပ်ရှားဆောင်ရွက်နေတာဝိညာဉ်လူဒါမရှိဘူးဆိုရင်ကျွန်တော်ရဲ့ဒီရုပ်ခန္ဓာဘာလို့ဖို့အတွက်ပဲလဲကြွေကြသွားမှာပဲဖြစ်ပါတယ်ဘာမှကျွန်တော်ဘယ်လောက်ချစ်ပါတယ်လို့ပြောရင်လည်းပဲဘယ်သူမှအိမ်မှာမထားဘူးအကုန်လုံးပို့တဲ့နေရာမှာရောက်သွားတာပဲဟုတ်တယ်မလားဒါကျွန်တော် generation လိုက်အကုန်တည်တာပဲလေဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာအထဲထဲမှာဖခင်ကသူ့သားသမီးတွေကိုကြွေးတဲ့အစာကဒီနေ့ဝိညာဉ်အစာဖြစ်တယ်ဆိုတာကျွန်တော်တို့နားလေတဘောပေါက်ဖို့လိုအပ်တယ်ခန္ဓာပိုင်းဆိုင်ရာအစာကျွန်တော်ပြောစရာမလိုအားလုံးဘယ်လိုစားရမယ်ကျမ်းမအောင်ခွန်အားရှိအောင်ဘယ်လိုစားရမယ်ကျွန်တော်တို့အားလုံးသိပြီးတာဖြစ်ပါတယ်နောက်တစ်ခုသွားရအောင်ညီလေး slide ကို ပြောင်းပြီးပါဒါဆိုရင်တီးနိုအော်သန့်ကျူအစ်တယောက်တော့သူထိုင်ပေးပါလားတစ်ချက်လေးနားထောင်ရင်းနဲ့နော်သူဂျေဇုမှာနားထောင်ရင်းနဲ့ထိုင်ပေးပါဦးသန့်ကျူပါဒါကြောင့်ဖျားသားများနော်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဖျားသားတွေဘာကြောင့်လောကရဲ့ရိုက်ခတ်ခြင်းအောက်မှာကြာရှုံးနေရတာလဲ ဒါခဏကြာအဆုံးမှကျွန်တော်ပြန်ပြီးမှနှီးကုန်းချုပ်တဲ့အခါမှာပြန်မေးခြင်းပါဘုရားသားတွေဘာကြောင့်မိမိရဲ့သွေးသားအတ္တထဲမှာကြာရှုံးနေရတာလဲဒါကိုကိုမေးဖို့အတွက်ဖြစ်တယ်ဘုရားသားတွေဘာကြောင့်မနဲ့ရဲ့စုံစမ်းသွေးဆောင်ခြင်းမှာကြာရှုံးနေရတာလဲဒီနေ့ကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါမှာဘုရားသားတွေဘုရားရဲ့ခွင့်လွှတ်ခြင်းကိုတော့ခံစားရတယ် ဖျားရခွင့်လို့ခြင်းခံစားရတယ်။တင်ပယ်သွားမလဲငရဲမသွားတော့ဒီလောက်ပဲဒီလောက်ပဲတင်ပယ်သွားမလဲငရဲမသွားတော့ဒါပဲဒါပဲဒီလောက်ပဲဖျားရခွင့်လို့ခြင်းပဲခံစားရသေးတာတပိမဲ့လောကမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်တို့ရဲ့ရန်သူရှိတယ်ကျွန်တော်တို့တွေ့ကြုံရမယ့်အခက်အခဲတွေရှိရရှေ့မှာကျွန်တော်တို့ကိုဆိုင်းပြိုင်တက်လန့်တဲ့အရာတွေမြောက်များစွာရှိတယ် ကျွန်တော်တို့ဖျားသားတွေကျွန်တော်တို့ရဲ့အတ္တအထဲထဲမှာလောကရဲ့ရိုက်ခတ်ခြင်းအောက်မှာကျွန်တော်တို့ပြပြဝတ်ဖို့ဆုံးရှုံးဖို့ရန်အတွက်ဖျားအလိုမရှိ။ဒါကြောင့်ကျွန်တော်တို့ရဲ့အတ္တထဲမှာ
Lokani Aumu Yandre, Mimi Tuitagani Aumu Yandre, Mimi Atagani Aumu Yandre, Payadikin, below Ja you needle. Eddie Ja you needle, Osaga, Dine Aumin to Tayoye Atatarma, Payadikin, Sazi Geno, Asa, Pipari. Amen. Dajon Patamazo Nine, now slight Kugu Tuapiba, Payadikin Sazi Gene, Asa, Patama Uzo. ติกาโรบาเลสุเรคมาพยาธิคินเยนกปัตโตดิจนุเยอสาဖြစ်တယ်ဝန်ခံပါအောင်ပါလေအာမင်သန့်ကျူပါဒီနေ့ကျွန်တော်တို့တရားကျင့်စီတိုင်းရဲ့အတ္တအထယ်ထဲမှာဖယားသခင်စားစီခြင်းနဲ့အစာကသူ့ရဲ့အသက်ရှင်တော်နှုတ်ကပတ်တော်အစာဖြစ်ပါတယ်ကျွန်တော်မိသားစု ဒီနေ့ကျွန်တော်တို့ယုတ်ခန္ဓာအစာအတွက်ကျွန်တော်တို့အားလုံးစားတတ်တယ်အားလုံးဒါပေမဲ့သင်ဒီဝိညာဉ်လူဖြစ်တဲ့ဆိုတာလည်းသင်မမေ့ပါနဲ့ဦးသင်ဒီယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့အခါမှာသင်ရဲ့အသက်ဝိညာဉ်ကခရစ်တော်ထဲမှာအသက်ရှင်နေပြီလောဝဲလဲရောက်ပြောပြပါသင်ဒီယေရှုကိုယုံကြည်တဲ့အခါမှာသင်ရဲ့ဝိညာဉ်ဟာအသက်ရှင်ပြီလို့ပြောပြပါ အာမင်အာမင်ဒါကြောင့်ကျွန်တော်တို့ကဝိညာဉ်ထဲမှာဖခင်ရဲ့အသက်နဲ့ရှင်တော်သားသမီးတွေဖြစ်တော်ကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်လူရှင်တန်ဖို့ရန်အတွက်ဖခင်ပါကြွေးလဲဆိုရင်ကျွန်တော်တို့ကိုအစာကြွေးတယ်ကလေးတယောက်လောကမှာရောက်လာတဲ့အခါမှာကလေးမျက်စိမဖွင့်သေးကျွန်တော်စီမှာကလေးနှစ်ယောက်ရှိတယ်မျက်စိမေးရင်လည်း မိခင်ရဲ့နှုတ်ချိုတိုက်ကျွေးလိုက်တာနဲ့သူဘာမှမစင်စားဘူးဗဇက်ထဲရောက်လာငိုပုံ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 ဆိုတာပဲဟုတ်တယ်မလားသူမျက်စိမဖွင့်နိုင်သေးပါဘူးဘာဖြစ်မှန်းကိုတောင်မသိဒါပေမဲ့သူပထမဆုံးသူလုံတဲ့ဥစ္စာဘာလဲဒါပဲမိခင်ရဲ့တိုက်ကျွေးတဲ့နှုတ်ချိုကိုစားတဲ့အစာစားတဲ့ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့အသက်တာအထဲမှာ တဲ့နိဖယားရဲ့အသက်ကိုရလာတဲ့အခါပထမအဦးဆုံးကျွန်တော်တို့ပြုရမယ့်အရာဘာလဲစားခြင်းပဲပြောပါဦးဗာလဲစားပါလို့ပြောပါဦးအခုလဲစားနေပါတယ်လို့ပြောပြပါတယောက်ကအာမင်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 အခုကျွန်တော်တို့ဘာလုပ်နေရလဲကျွန်တော်ရဲ့ဝိညာဉ်လူစစ်ကသခင်ဖယားရဲ့အသက်ကိုကျွန်တော်စားသုံးနေတာအခုဝိညာဉ်ထဲမှာကျွန်တော်စားနေတာအာမင်တကြောင် တယ်မပြောနဲ့နော်ရှင်မတဲလီလီမှာဖျားစီလွတ်လိုက်တဲ့ဖျားရဲ့သားတော်ယေရှုခရစ်တော်ဘင်းလင်သခင်ယေရှုဘင်းလင်ဘာလို့လဲဆိုတဲ့အခါမှာလောကမှာအသက်ရှင်တဲ့အခါမှာသူဒီစုံစမ်းနောက်ဆက်ခြင်းခံရတယ်အဲ့ဒီစုံစမ်းနောက်ဆက်ခြင်းခံဖို့ရန်အတွက်ဘသူခေါ်သွားတယ်လဲဆိုတန်ရှင်တော်ဝိညာဉ်တော်တဲ့ကြည်စမ်းဒီနေ့တင်တဲ့ကျွန်တော်ရဲ့အသက်တာအထယ်ထဲမှာလေးပြီရှေ့မှာတွေ့ကြုံရမယ့်စ
The king Yeshu Pilin Stuyara. No go about Dorema Babiole. Lu night pit that door, so Zan now shed jingle that denodi. Balo Jale. How dare? Tonoroga loo pitay so in Lu night pit that door, so Zan now shed jingle that denodi canyare. A day by Bale. Lu maye, so Zan now shed jin to it don't be da. She be da, at our bureau. The king Yeshuga Japon Lise Winyanoga Toro Kosong Pire Kajar, two Balozile, Sure Kajaro, Tugo Manaye, said the Manaye, Sosan no Shetio Kansida Japon Lise, Asa Masabu Asa Shambi, Kajaro Papilesro, Aya Motte Kajaro, Quati Eddie Chimala Saranga Yolama Piata Mane Malare. ดิจောက်แค้ကိုမုတ်လုတ်ပြီးစာကျွန်တော်မိသားစုဒီနေ့ကျွန်တော်တို့ရဲ့တရမသင်ရဲ့အသက်တရမသင်အင်္ဂလိပ်လို့ခေါ်တာသင်ဆွဲလန်းတဲ့အရာနော်သင်မြဲတာအဲ့ဒီအရာလေးအဲ့ဒီအရာနဲ့ပဲသင်ထန်လာလိမ့်မယ်စာရမဏကသင်မဆွဲလန်းတာနဲ့မလာအောင်သင်ဂယုမဆိုင်တာနဲ့မလာအောင်အမြဲတာအဲ့ဒီအရာအတွက်ဆိုရင်လေဆွဲလန်းတယ်အဲ့ဒီအရာအတွက်ဆိုရင်လေ Then in a long now, you're this way. Eddie, I am never think of Layabima, do it soundly me.
Eri cima, cunuri tetarma, cunu ko ating ko ane manaku tumpian bu dremho. Tekin Yesus guru dalam babiole, eri kama, mata lili ma adur gua payau tenetau. Yesus kalle ludi mung abseta ataku muiami mahau, piar ke main do murmia abse ataku muiami, jansa larihu main do mu I, amen. Eri tema, tekin Yesus balu le suro sabah bai sani. Tapi met kini shuba piol eh, tu piol rezka, lu de piol bang bal eh, lu sora, yokana lu, apian lu go piol ramau di ma piol de lu sora, piol ba, daya wenyen lu go piol ah lu piol bila, yokana garo sama be, tapi met aku di ma tu kini shuba lu di sora, payahnya ataya de lu. Kini Yesus apa biar kini selucin apa loka miji ko lusati kampi ma tuga cunoru lutari tu balu bo tu leso yino jenis mana kini tema tu korai poka bebo tu cipar tu yau lari kama tu korai yau songzan le kama kini Yesus bapio le ludi mau apa cinta ataku muiyami mau cunoru ya yuk kanda ga mau ne ata muiyar. Tapi me lusip cipto, lutip cipto, tindi, mana mulu meja, mana mulya le sura kacau, payah dekem, main do mudi me apa je, jauh bawa. Amin. Ati bebal le, payah ye sekaro, eri payah ye nukubado sekaro apa je be, ategu mulya me, cido mitasu, eri keru payah ye sekaro atedo. Cunoru itu asap cilar eh kama mana jauh lah tu nyale mana kocau siamlo mana kat tepi tu alim eh Hallelujah, piasa nama bungji basi. Kekami, ini tema piore nak kuku tu ayam slide kuku no. Ini tema piaya nukubat dolu piore kama jansa au longu cire kama adika segelunya longtu yama cipar. Logos lu cunor yitapi de. Era ga Greek lu pide. English lu garo written word. Tania apa je pemalu no, cenderu nale lu angsui. Jansa ada apa je? Piao bang balai. Ah, aku cenderu aku tercinunga suin cenunga sau no jansa ukai ne. Aku ro jansa ukai aku ba kai nuabi lesro. iPad kai nuai. Di iPad cema ba telai lesro jansa ugu tape lai yo. Baca ulasur kali jaro taati le kamamiya mafir le. Ah, celai deka mienya doar eh, no, era mule ni bo. Eri, celai deka, adik be balai sura kaca. Aku cunoro alunga bateh ma jauh doa bilai so, jansa oga saukai lu ya bar eh. Tapi me cunoro ipeteh ma teh dah ini, assembly eh. Eri, yitar eh, written word, jansa raga balai lu piore kama, logos lu yitar eh, muiyan teh ma, abi no. Eri jansa ra, baca upiah dikinga jansa ugu cunoru upiah ale. Tiencang o tien tu cunoru tu pide elu jawi bau. Ame, di jansa u masih buso upiah ye ajansi iwe je cunoru beluti mle. Di jansa u masih buso cunoru ye terma upiah gempelu cunoru ugu atasin si cunoru mati nai bu. Tapi jansa uga berdu tu lesu. Cenok tu apa dia? Tengen tu apa barai? Baca mulai. Payahnya ajaran si Yuja ko cenderu nale bu tu apa dia? Amin, amin. Surut aja cenderu ga nukupat do. Cenop yore kamera yalubino. Thank you ba. Surut aku cenderu ya terma payahnya cenderu ko jansa opio makau. Eri jansa ogo cenderu ya atet tarima tuta je apa? Rema sura segelung itu no tapio cemar. Eri Rema sura segelunga English loro spoken word. Tapi apa sih? Mimi go winyenai pioto sega. Jawab iba balai. Cuno ye winyen tema. Tiaga. Shenlin suane. Tita tinsa suane.
ဖယားကကျွန်တော်ကိုစကားပြောတယ်လို့ကျွန်တော်ခံစားလိုက်ရတာအဲ့ဒါရေမာလို့ခေါ်တယ်နှစ်ခုစလုံးဖယားတခင်ပေးတဲ့ရည်ရွယ်ချက်ရှိတယ်နော်နှစ်ခုစလုံးကသူ့သားသမီးတွေအတွက်ဖြစ်တယ်နုကပတ်တော်ကျင်းစာအုပ်လည်းပဲသူ့သားသမီးတွေအတွက်ဖြစ်တယ်လို့ဒီနေ့ယုံကြည်သူတွေအတော်များများကျွန်တော်မေးချင်ပါတယ်တင်းရဲ့နုကပတ်တော်ကျင်းစာအုပ်ဘယ်နေ့နောက်ဆုံးဖတ်တယ်လဲမေးချင်ပါတယ်တချို့ကတော့ပြောမနေနဲ့နော်မနေ့ကနေမိုးလင်းတဲ့အထိဝမ်းသထွားအတွက်ပဲအလုရှုပ်တာနုကပတ်တော်မဖတ်နိုင်ဘူးဝမ်းသထွားအတွက်ပဲသွားပြီမရတော့ဘူးတကယ်တမ်းကျော်ဒီဝမ်းသထွားသင်စားနိုင်ဖို့အတွက်တောင်မှဝိညာဉ်လူကအသက်ရှင်နေလို့ဒီဝမ်းသထွားကအလုလုနေတာဒီဝိညာဉ်လူအစာကိုကျွန်တော်တို့မစားဘူးဆိုရင်ကျွန်တော်တို့ရဲ့အသက်တာထဲမှာဒါကြောင့်ကျွန်တော်တို့ကတပတ်မှတစ်ချိန်မသေးယုံတမယ်တဲ့လာပြီးမှအစာပြီးမှလာစားတာမျိုးမဖြစ်စေခြင်းဒါကြောင့်အသင်းတော်ထဲမှာဒီနေ့ကျွန်တော်မိသားစုတယောက်ချင်းစီတဲ့အသက်ထဲမှာတပတ်မှာ9ရက်ရှိတယ်ကျွန်တော်အနည်းဆုံးတပတ်မှာ4ချိန်စားပါတယ်အဲ့ဒီ4ချိန်စလုံးအနည်းဆုံးတော့ weekday monday wednesday thursday friday 4ချိန်စားတယ် saturday တစ်ခါတည်းကျွန်တော်တို့ live group တွေကျွန်တော်အနည်းဆုံးတစ်လမှာတစ်ချိန်ပြုလုပ်ပါတယ်ပြီးရင် sunday ဆိုဘာကြောင့်မို့ကျွန်တော်နှုတ်ကပတ်တော်စားရတာလဲအဲ့ဒီနှုတ်ကပတ်တော်စားခြင်းအဖြစ်ပဲကျွန်တော်တို့ရဲ့အတ္တတရမခွန်အားရှိလာတာနှုတ်ကပတ်တော်စားခြင်းအဖြစ်ပဲကျွန်တော်တို့ရဲ့အတ္တတရမတွေ့ကြုံရတဲ့အခက်အခဲကိုကျော်လွှားအောင်မြင်တာအာမင်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အတ္တတရမဖခင်ကကျွန်တော်တို့ကိုအသက်ရှင်တဲ့နှုတ်ကပတ်တော်ချမ်းသာပေးတဲ့ရည်ရွယ်ချက်ရှိတယ်အဲ့ဒါဘာလို့ဖို့တွေ့လဲတဲ့နဲ့ကျွန်တော်နေ့တိုင်းထုံနုကပတ်တော်ကိုစားတုံးခြင်းအဖြစ်ဖယားခင်ကအဲ့ဒီအထက်မှာအလင်းပေးလိုက်တာအလင်းပေးလိုက်တော့အဲ့ဒီနုကပတ်တော်ကြီးကကိုယ့်အတွက်ဘာဖြစ်လာလဲဆိုရေမာဖယားခင်ပြောလိုက်တဲ့စကား spoken word ဒီစကားလုံးကကိုယ့်အတွက်ဖြစ်တယ်ဆိုမှအလင်းခံအလင်းဖွင့်ပြခြင်းရတာဖယားရဲ့စကားပြောခြင်းခံရတာအခုကျွန်တော်တို့ကနှုတ်ကပတ်တော်ကိုလည်းမဖတ်တဲ့ခါကျဘလို့ဖခင်ကစကားပြောမှာတုံးနှစ်ခုစလုံးလိုအပ်တယ်ကျွန်တော်တို့ကဖခင်ရဲ့စကားတန်ကိုပဲကြားဒါပေမဲ့ဖခင်ရဲ့စကားကိုအထဲမှာနှုတ်ကပတ်တော်ကိုတော့မဖတ်ဘူးဒါဆိုအဆင်မပြေဘူးနှစ်ခုစလုံးကျွန်တော်တို့ရဲ့အသက်တာမှာလိုအပ်တယ်ဥပမာဒါကိုနည်းနည်းလေးပြောပြကဲဆိုကြပါစို့ကိုယ့်ရဲ့မိသားစုမှာဖြစ်နိုင်တယ်ကိုယ့်ရဲ့လုပ်ငန်းခွင်မှာဖြစ်နိုင်တယ်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းဖြစ်နိုင်တယ်တက်ရောက်တော့သူကကိုကိုလေထိခိုက်အောင်ပြောလိုက်တာအာခံစားလိုက်ရခံစားလိုက်ရဟာခံစားလိုက်ရတော့သူ့ကိုဘာဖြစ်သွားလဲဆွဲလန်းသွားပြီပြောပါဘာလဲအဲ့ဒီဆွဲလန်းတာတင်းကိုမုတ်ကျွေးဖို့အတွက်ဆွဲလန်းတာမဟုတ်ဘူးတင်းကိုပြန်ကင်ဖို့အတွက်ဆွဲလန်းသွားတာဘာကြောင့်မို့လဲအော်ကိုကိုဘာဖြစ်အောင်လှုပ်လိုက်လဲဆိုထိခိုက်အောင်နာကျင်အောင်လှုပ်လိုက်တဲ့ခါကျတော့ထမင်းစားလေသူ့မျက်နှာကြီးဖြစ်လာတယ်။အဲ့ရင်လဲသူ့မျက်နှာကြီးပဲဖြစ်လာတယ်။သွားမလှုပ်နဲ့။သွားမလှုပ်နဲ့။သူ့ကြောင်စဉ်းစားနိုင်လေ။တွေးခုံလုံးတောင်ပုံမှမြန်လာ။ဒုတ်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 အဲ။ဒီတယ်နော်ကျွန်တော်တို့ကိုယ့်ကိုပြောပြီဆိုတော့အရင်ခေါ်အရနေနော်။ဆွဲလန်းသွားတာ။ဟာ။ငါဘလို့ဆော်ရမလဲငါခွေးရငါဘလို့လုပ်ရမလဲဟာအဲ့လိုဖြစ်နေတဲ့အခါကျတော့ကိုကကိုရဲ့အသွေးသားနဲ့ကိုရဲ့စိတ်ထဲမှာခံစားရခက်တယ်ဆော်ကျင်နေတာတပိမဲ့အတွင်းထဲမှာနှုတ်ကပတ်တော်ကကိုစကားပြောလိုက်တယ်ရောမ၈:၆ဘုရားပြောလိုက်တယ်ကိုကိုတင်ရောမ၈:၆မဖတ်ထိုင်တင်ဘလို့သိမှာလဲရောမ၈:၆ပြောလိုက်တယ်ဇာတိပဂရိစိတ်တဘောကတည်ခြင်းပုပ်ပြက်ခြင်းနဲ့တည်ခြင်းပဲတပိမဲတဲ့ဝိညာဉ်ပဂရိစိတ်တဘောကအသက်ရှင်ခြင်းနဲ့ငြိမ်သက်ခြင်း recovery version မှာတော့ဒီလိုရေးတယ်အသွေးသားပေါ်၌ထားရှိတဲ့အခါမှာတဲ့ကျွန်တော်ရဲ့အသိဉာဏ်ကအသွေးသားပေါ်မှာထားရှိတဲ့အခါမှာကြည်ကြည်စမ်းကျွန်တော်ရဲ့အသိဉာဏ်ကလေငါဒီတယောက်ငါ့ကိုလှုပ်သွားတယ်ဒီတယောက်ငါ့ကိုဆော်သွားတယ်ကိုယ့်ရဲ့အသိဉာဏ်ကကိုယ့်ရဲ့အသွေးသားစိတ်တက်ပေါ်မှာထားရှိလိုက်မှာဖြစ်လာလေပို့ဒေါရထွက်လာတာဟုတ်တယ်ဟုတ်အမလီသူ့ကိုပဲသတိရနေတော့တာ
era driya ra cha mho bu no mho chwe bu mho no tbo pa ha da ba mai ai ri chei ma nokoba to ko ye atwin winyin the ma la saka pyo de oh nga ye ati nyan ga atwi ta bu ma tha ya ma mho bu la sa ta do nga ye ati nyan ga winyin bet ko le ya ma ba la winyin the ma oh ko ye sait tet ko ate khan pi ma ko ye ati nyan ga winyin winyin the ma christ or kain wut ni de the ma le lai de kha ja do christ or ko niya pi lai bi christ or ko niya pi lai do ngain tet chin ne atet shin chin a ra be ai di ka ma ko ye atat ta a the de ma winyin do ye saka pyo chin tin khan sa lai ya da ga a ra ba le rhema lo kho de hallelujah ai di rhema ga ဒီ နေ့ နှုတ်ကပတ်တော်ကို တင် ဖတ်ထားဖို့လိုအပ်တယ်နော် နှုတ်ကပတ်တော်ကို စာသုံးထားဖို့လိုအပ်တယ်နော် အဲ့လိုမျိုး အခက်ခဲ ရောက်လာတဲ့အခါမှာ ခုန ရှေ့မှာ တက်တေ ခံသွားပြီ တဲ့ရဲ့ ဝိညာဉ် ထဲမှာ လာ စကား ပြောလိမ့်မယ် တီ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  ပြောနေတာ ပြောနေတာကို တင် ဇွတ်ပြီးမှ တင် နားမထောင်ဆို တင် မိတိ ကျွန်းသွားလိမ့်မယ်နော် ပြောလို့မရတော့ဘူး ဘာကြောင့်မို့လဲ တွာ ဇွတ်ပြီးမှ နားမထောင်လိ မိ ကျွန်းသွားပြီ ချုပ်ကျွန်းချုပ်ပြတ်သွားတယ်လို့ခေါ်တယ်အဲ့ဒါဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖခင်ကသူ့တာသမီးတွေကိုကျွေးနေတဲ့အစာကိုစာဖို့ရန်အတွက်ကျွန်တော်တို့လိုအပ်ပါတယ်နောက်တစ်ခုကိုဆက်သွားလိုက်ရအောင်ကြည့်ကောင်းပြီဆိုတော့နောက်တစ်ခုကတော့ဝိညာဉ်လူတယောက်ရဲ့အသက်ရှင်ခြင်းဟာဖခင်ရဲ့နှုတ်ကပတ်တော်ကိုစာသုံးခြင်းဖြစ်တယ်ကြောက်ရအောင်တင်ရဲ့ဝိညာဉ်အသက်ရှင်တန်
ဒီနေ့ကျွန်တော်တို့ဘာလုပ်နေရလဲတခင့်ရဲ့အသက်နဲ့ပြေဝတဲ့နှုတ်ကပတ်တော်ကိုစားနေတာကျွန်တော်အပိတ်ချင်ပါတယ်မိသားစုဒီနေ့ကျွန်တော်တို့ရဲ့အသက်တာအထဲမှာတခင့်ကိုကျွန်တော်စားသုံးခြင်းမရှိဘူးဆိုရင်ဒီလောကဒဏ်ကလေကျွန်တော်ကြည်ရင်ကတော့လေကောင်းတယ်လို့ပဲနော်ကောင်းတယ်လို့ပဲထပ်ပြောလိုက်မယ်ပိုပြီးမှဆိုးလာတယ်တစ်ဖက်မှာလေ တခါမှမချဘူးတာတွေမဖြစ်ဘူးတာတွေတချို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာတခင့်ရဲ့အသက်နဲ့ကျွန်တော်တို့ရှင်တန်တတ်ဖို့လိုအပ်တယ်ကျွန်တော်တို့ကဖျောက်ရအောင်ယောဟန်6:35နဲ့3ယေရှုကလည်းငါဒီအတက်မုံဖြစ်၏ငါထံသို့လာတော်သူသည်နောက်တစ်ဖန်အစာအမော့မခံရငါကိုယုံကြည်တော်သူသည်နောက်တစ်ဖန်ရင်ငတ်မခံရအာမင်ကျွန်တော်တို့ကနေလိုက်ဆောင်ယေရှုကလည်း ငါဒီအတက်မုံဖြစ်၏ယေရှုကလည်းငါဒီအတက်မုံဖြစ်၏ဒီနေ့သင်နဲ့ကျွန်တော်စားဖို့ရန်အတွက်သခင်ယေရှုဟာအတက်မုံအနေနဲ့ဤလောကကိုကြွလာခဲ့တာဖြစ်ပါတယ်ဒါကြောင့်မို့ငါထံသို့လာတော်သူတွေနောက်တစ်ဖန်အစာအမော့မခံရဘူးငါကိုယုံကြည်တော်သူတွေနောက်တစ်ဖန်ရင်ငတ်မခံရဘူး ချစ်တော်မိသားစုဒါကြောင့်တခင်ဖျားကလေကျွန်တော်တို့ကိုအမြဲတမ်းပါစောင့်ကြိုနေလဲဆိုရင်ငါသားငါသမီးဘယ်အချိန်ငါထန်လာမလဲကျွန်တော်တို့လေအရလှုပ်ရှုပ်တာပဲကိုယ်အလုံးနဲ့ကိုယ်ရှုပ်နေတာတပိမဲ့တခင်ကလေကျွန်တော်တို့ကိုစောင့်နေတာကြိုနေတာသင်အိမ်သားမှာရှိပါစေနော်ကျွန်တော်ပြောမယ်တခင်ယေရှုလို့သင်တခင်ကိုခေါ်လို့ရတယ်ကျွန်တော်တကယ်ပြောတာ တဲ့အခန်းထဲမှာပဲနေပြီးမှမလုပ်ပါနဲ့စိတ်တဲ့နေရာတဲ့အိတ်နေတဲ့အခါလဲခေါ်လို့ရတယ်ကျွန်တော်ဆိုရင်အိမ်မှာဆိုဟတ်ချိုးလို့ချိုးချီလိုက်တာနဲ့ဆိုအမြဲတမ်းကျွန်တော်တမီးတွေကပါပြောတယ်ဖေဖေကရောက်သွားတယ်ဟတ်ချိုးချိုးတာနဲ့ Jesus I love you လို့ပြောစရာအကြောင်းလို့အလုပ်လာတယ်ဟတ်ချိုးလို့ပြောနေ Jesus I love you ကျွန်တော်အမြဲတမ်းပြောတာ ပေးချိန်မစိုးပြောလို့ရတယ်လေယေရှုကိုချစ်တဲ့အကြောင်းတခင်ယေရှုကိုရောကိုချစ်ပါ၏တခင်ယေရှုကိုရောကိုလိုအပ်ပါ၏တခင်ယေရှုကိုရောကိုကျွန်တော်မွေးလျော်ပါ၏စိတ်နဲ့ချိန်ပြောလို့ရတယ်လေအာမင်ကျွန်တော်ပြောပြမယ်တင်အလုံးလုံးနေရင်လည်းမွေးလျော်လို့ရတယ်လေဘတ်စကားသွားနေရင်လည်းမွေးလျော်လို့ရတယ်လေဒီနေ့အဲ့ဒီတခင်ကကျွန်တော်တို့ကိုအချိန်တိုင်းစောင့်နေတာ တချို့မို့ယေရှုကလည်းငါဟာတဲ့အသက်မုံဖြစ်တယ်ကဲနောက်တစ်ခုကိုသွားလိုက်ရအောင်အဲ့ဒီအသက်မုံဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့
มิมิยะอัตตะอัธรมะอัตตมุอนีเนี่ยเปลุมุ่ยเลวามยอมเลยจรเรามีกูมีท้าป่าเลยอัจจุกว่าพระเจ้าเตเนตองเยชูกาจนุสาผู้มีโดอัตตมุผิดล่ะแค่ตะนี้ดาลุอัตเนาะจรเรามาเนเนลียีท้าไปเลยยอห์นติสสะลีมาพระเดคาบาเปาะเลยนุกบัตโตหาเลยเดลุสาติโกคันเนี่ยแกนุกบัตโตสอพะยายะตารอผิดเด ลูซาติคันเนี่ยพยายามตารอกะลูซาติมะคันเขมาถ้าเปล่ามันเนาะตีชานาเท่าไหมพยายามตารอคริสต์ลูซาติมะคันเขมาอตุยมิชีอตามิชีแล้วเจ้านอนวิญญาณผิดตาวิญญาณลูซาติมะคันเขมา นกบัตรอพิเตพยายามตารอกะพยายามเส้นเส้นพิโรจ้าเตลุเลยไม่เอาเตลุไม่เอาเตลุไม่เอาผู้สุดเตเนจโนยะอพิเอคากูสับเปลุไม่เอาหรอแล้วเจ้าอพิเตยายิคากะเตจินเตเนจโนยะอพิเตยายิคากูสับบุญยันจวดตูบาลุยาเลยสุดเอกาจารอลูซาติคันปีมาจโนโรจวด ตัวอภิเษกสับเปลือยตัวเลยแล้วเจ้าจโนดีเทมาจโนยีทาร์เลยตั้งเชิงตรงอ่ะที่ตัวเราไม่ยาร์เลยพยาพยาตาเราคริสต์ยิ่งคู่จโนรู้ที่ตัวเราอยากตัวไปพระเจ้าโมเลยลูซาติคันเลยเตเนจโนเยอภิเษกโกการันบอมาสับเปลือยที่เนี่ยเยซูคริสต์โตเยการันบอมาลูซาติคันเจนการันบอมาอัตเตคันเจนเนี่ย ตรงนี้มีเอาโดนี่มาตีเจมิสุมังกุชิมพยันท่ามีเอาจริงอ่ะอัศเส้นเส้นเช็ดจ่อแค่เด็กคริสต์โตเย่เอาเมียแค่เด็กคู่จริงสีแดงอะไรแต่เนี่ยจโนอัตว์พิเดนอแต่เนี่ยจโนอัตว์พิเดคุณอาพี่บีบีลูซาติมาคันเขม่าพยาก้าพยาเบลูกาลูบามาเสสันลูมียาจโนรู้ลูอัตเทมาเลยเบพยาลานีลูมียา แต่เจ้ามุพยาบลาวเชิดเดาวิบินเลนบาลอยาเลยวิญญาณดอกกูยกดอกมุมบ้านเนี่ยตะเช่นตะเช่นนี่เนี่ยสั่นนี่ยาอากูเอ็ดดี้ตะเช่นดอกมาอากูเชนี่สุดเลยตัวมีอาชีพดีแต่มาห้องน้องอ่ะเนาะเอร่าแต่มาเต็ดตรงอ่ะอากูแต่มาเต็ดเยซูก็การันตีไปยาวลาเรอะข้ามางาเป็ดดอกมาติงกูมาสุดดอกฮาเลลูยากักกะบากงดีใจเอาเมนูเนี่ยตัวงาชิเมร์ฮาเลลูยาอากูจุนอรู จีซูโรกาลาสูเรอคุเยซูคริสต์โดยการันติเป็นโจลาเรอคาจารอตัดเชิงดงาลูอัตเทมานีลูมียาเรพยากาลูซาติคันเลจโนโรยอัตเจจูโกสับปีมาจโนโรโกยูนุเกตินไลโรเจ้าอคุทูเยซูคริสต์โดกาตีจิงานิชิมจันทามยาปีเรคามาเกาเมเดอพาพยากาตุตาตมีเดอตัตตาร์มาอัตตปีโรวิญญาณโรลูคอเรเปียวบังบาเรเล อัตตปีเรวิญญาณอภิเษกเตเนจโนยะอัตตตาเทมาทูตเข่งกะเปลี่ยนเลยพิมาลายเอาเนียยูนีดาอเมนแต่เจ้าคุณจโนรู้ยะอัตตตาเทมายิสุกะจโนซาโบยะด้วยมีโรอัตตมุพิลาดเลยเอราตีบุโลอัตเตจโนซาโบยะลูเตียวพิเดจโนอัตเทมายาวลาโบยะด้วยตัดเชิงดงะพยายะตารอยิสุคริสต์ พยายามตารอคริสต์ก็ตัดเชิงน้องตัวบาลเลยสุดเลยค่ะมาพยายามเส้นเสียเพียบไปไหมอะคือลูซาติคันโอเจ้าลูเตียยาใครนึงตัวยาตัวเลยแต่เจ้าลูอัตเทมันเนียอยู่เราอยากตัวเลยอเมนพิจารณามาบ่งจีบาสิแต่เจ้าทูตเข่งกูจโนโรก็อัตเตอพิจทูตเข่งกูมุ่ยเลวเลวอยากตัวบีแต่เจ้ากูยังตระมัดคิยิสูกูรักกูเชื่อไปเลยแต่คิยิสูกูรักกู นี่แต่บ่ายกูรู้กูมีโนบ่ายเอริกเอรู้จโนยะอัตตาธรรมทูตเข่งกูจโนก้าตะเข่งกูขอเรอคาคาไรมาว่าพี่เลสุเรคมาทูตเข่งกูจโนซานีระฮาเลลูยาเอเมนนอตคุกูเสตวายาเอาเนาะนอตคุกโยฮันเช้างาจะคงอัตุรกว่าพยาวเต็นโตอัตเตชโนมุดอคมีดอรีงาโกเซลุดอมุดี งาดีคมีดออาพี่อัตเตชินดีนิดูงาโกซารอตูดีงาอาพี่อัตเตชเมโอเคเอริเทมา
King Yeshu Biora, Nago Sare to a Na Apsia Tashim. The nature Domi Dasu. Chonoro de Hau Jinsi Dangali, Crypto go Sache Apsia Be Chonoroga Atashin and Ano. Tine Winion Tema Chono Pionida. Tell Chonoro a coup palumiale. Winion Tema Chono Sato Willionia, the king. The king was Sato Willio Jin Apsin Bed, Chonoro Atashin. Janet Yane Machine. Amen. Amen. The young Saton Jimmy Babsilales or General Co Ashila. Saton Jimmy Babsilales or Dillin Lansan Lara. General Timim Paisa Gili, General Yena Blue Pile. Yojiba, Paisa Retio. The yellow Massaune needed the Yena, Nene Sinsajiba. Maluevuno Sinsayara Malue. We may ha go sajinale sa amali aya paya sapi de kajaro hile go canamli joania joania yenaria lanira lanira go sajina salo yabi taugena talo yabi some yenaria lanira lanira ramapione and a chronocoba tortua yitabi tia kanji selina second hema jonathan chow Sholu biene, Druriga, Sipi, Bima, do pick up your, but do mamma sazi and dinning yamu in that chain tea suma. Tane, do pip yora do, machow. Sade do got the yamelo, do pip yora, machow. Tane, Jonathan, through sita diga. Jandugo let out your maga. Piai, chani, then niago, yawde kajaroli. Tapi de Jonathan, matayuli. Lantana, you be my sire, Amelie, Missy Chilin. Hey, may peep your heart and on Messiah was so. Chisanga pili, totally do capirabe. A goody sago salad jabbing on Palomia Sicilian, Naro Naro Tali, a consame so yene, Janturia, Osago, Eugene, Uloyame, Sergeant, and Saloyame. Chisa da. Chonoruya kokanda tema shire kokanda apsisire, jayili salad at it down. Nessi chilendwara. Dini chonoruya winyan tema saji. Chonoruya winyan lupa laudi ko ashi lamle. Winyan lupa laudelu in lansan lamle. Amen. Dini yau time poma piarke alempi basi. Not good satwalaya. Ah, Miaji of Yochen be met in piarke. Pusandra no piarke no kobatogo satun jim mashire kama kuna. Payaye Nokobatogo Saton de Kama Chonoro Yashide at Joya Ledigo Chono Piokera Pide. Aku Saton Jimishidega Papilale. Nokobado Saron Jimishide Kama Chonorogali Certain Manatuide Mayunji Jin Tan de Yadwigo Saton Yatapitore. Chitomi Dasu Chonoro yet descenses Nakuli Ayungavane Chonro Nida Sanida. Nisine le Sanida no. Nane lesanira, Shabes aram hobu. Descenses along a sanira. Tini chonoruga payaye atene piwade nokoba dogo masao so chono basanile. Nakube shi, a san myobe. Paya atashine payachuide asausa, masabu soye, manaka chuide asago sami yatapile. Manaka chuide osagali. Payaya sentiment, Payago Mayonji Jin, and the Yashizi, Payaya Sagago. The Jow, Dolea, a kanji satone, Sali, a kanji webiorano, a kanji satone, Salima. Moshi silute, Idrida, Gonsau, Sena u, silute, Kama, Se Udo Gonsau, Diga, Payaya Saga, Dro Atema. Niamia Niamia Rocho, Twitchon Yare, a Muya, Twitchon Yare, a Kerine, Twitchon Nekama, Payaya Saganiam Shiro. Ha Payaya Sagapo, Mamma Yojiro. Chisa Maru Tapima Son San Kerenia. Hobare, the Subway Connea, Peter Spiti to Kango Nio Pella Kera. Tapime Emma Shire, Lou Blue Giri. No, Nale Rampiora, Lou Blue Gisra, Romita. Go kana chimare today,
No, ทว่าใจเนี่ยตูดิမျိုးတွေကတော့တကယ်ခိုင်ခန့်တာနဲ့နေတာသူတို့ရဲ့အသက်တာမှာဘာဖြစ်လဲမယုံကြည်ခြင်းနဲ့တန်တရားပဲတည်ဆောက်ခဲ့တာကြည်ကျွန်တော်တို့ရဲ့တရားမှာဖျားရဲ့စကားကိုမကြားတော့ဘူးဆိုကျွန်တော်တို့ရဲ့တရားမှာလीယုံကြည်ခြင်းမရှိထပ်ပြောမနော်ယုံကြည်ခြင်းဆိုတာလူအထဲမှာမရှိပြောပါဦးထပ်ပြောလိုက်သတိပေးလိုက်တဲ့အထဲမှာလည်းမရှိဘူးနော်လို့ပြောပြပါဦး แกตาลีโกเนเน่ลิตะติทูโบเนเน่มีมั้ยเนาะคาลีใจจนเอ้าบ่จอกหมดเลยซอแกยงจีจีนเนี่ยเปาะไข่มั้ยเนาะบ่พี่ล่ะยงจีจีนเนี่ยดีนี้มะเนี่ยจนบ่ซ้าเลยมะเนี่ยซายงจีจีนเนี่ยเปาะเปาะอะกะซงอูหอบีกะซงอูเตี่ยวดอดแกบ่ซ้าเลยดีนี้มะเนี่ยจนยงจีจีนเนี่ยเปาะไข่น่ะเนาะ จาซันจ่อหละเตี่ยวดอตูบาเลบาทับเปียวจาซันจ่อเดเตี่ยวดอนอกเตี่ยวดอตูเจ้อู้จ่อบาเลฮะเจ้อู้จ่ออ๋อพี่นอกเตี่ยวดอตูปลาตาอ๋อเห็นเนาะเอ้อดาซินตบอปอกไปยะพี่จีซุติมมาเดถ้าพี่มามะยาตั้วมาเอ้อบาเลโลขอได้คํามาตีนเยอะแท้มาชี้เด ตุ้ยถิ่มมุโลขอเลยจนยงจีจีนเนี่ยเปาะไข่น่ะだใบแม้มั่นๆจนดีนี้เนี่ยซ่าอีจากุยทับเปาะไล่อ้อมเลยเอ้อมั่นตัวได้ด้วยเฉพาะปุ๊กเนาะทับเปาะไล่อ้อมเลยหมกลงหีบ่พี่ได้คํามาจนก็เนาะ เจ้าปยกเอ้ฮับไว้ปยกไปล่ะแกอะคุจนบ่ซ้าตะเลยสู่ราโกจนเปล่าไล่พี่เนาะเปล่าไล่พี่สู่ยินอะคุจนเม้แม่สู่ยินจนบ่ซ้าตะเลยสู่ยินตรุเปล่าโลยาพี่ล่ะตีนโนอะแท้มา guest ลงเสียอาจารย์สิล่ะเสียรอดเลยถ้าซ้าแม่เทนเลยโหยซ้าแม่เทนเลยเอ้อโกยอะตวยอะถิ่นลุขอเลยเปล่าบ่ล่ะ ဒါကြောင့်မို့ကျမ်းစာထဲမှာကျွန်တော်ရေးထားပေးတယ်ရောမ10ခွန်ယုံကြည်ခြင်းဟာတဲ့ကြားနာခြင်းကြားနာခြင်းဆိုတာဖရာစကားအစပြုတာပဲမှာလေဖရာဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကဖရာစကားကိုမစားဘဲနဲ့ဖရာရဲ့စကားကိုမကြားဘဲနဲ့ယုံကြည်ခြင်းကိုမဖြစ်ဒါကြောင့်ပြောတာကျွန်တော်တို့အထက်မှာရှိကိုမရှိဆိုတော့အဲ့ဒါကိုပြောတာယုံကြည်ခြင်းကြည်ထွားခြင်းလားယုံကြည်ခြင်းရှိခြင်းလားတခုပဲရှိတယ်ဖရာရဲ
ုံကြည်ခြင်းမရှိအာမင်ကျွန်တော်ပြောပြီးပြီခုနကျွန်တော်ပြောပြီးပြီရိုးရိုးလေးပဲကျွန်တော်တို့လူအထဲမှာရှိရကိုယ့်ရဲ့အထင်ကိုယ့်ရဲ့အမြင်ပဲဆရာတော်ဒီဟာစမဲ့ထင်တယ်အဲဒါနဲ့သွားတာဒါကြောင့်ကျွန်တော်တို့ယုံကြည်ခြင်းလို့ပြောတဲ့အခါမှာဖခင်ရဲ့စကားကိုကျွန်တော်တို့စားသုံးမှုလျော်ပြီးမှဖခင်ရဲ့စကားကိုကြားနာခြင်းကနေပဲယုံကြည်ခြင်းဖြစ်တာအာမင်နောက်တစ်ခုဆက်သွားလိုက်ရအောင်ဒါကြောင့်ဒီနေ့ကျွန်တော်တို့ဖခင်ရဲ့စကားကိုကြားတဲ့အခါကျမှကျွန်တော်တို့ထဲမှာယုံကြည်ခြင်းဖြစ်လာဒါကြောင့်ပထမဆုံးဖခင်ခင်ကျွန်တော်တို့ကြွေးတဲ့အစာပါလဲဆိုတဲ့အခါမှာသူ့ရဲ့အသက်နဲ့ပြည့်ဝတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒုတိယအစာကိုပြောမယ်ဒုတိယအစာကဖခင်တခင်ရဲ့အလိုဆောင်ခြင်းဒီကျွန်ုပ်ရဲ့စားစရာဖြစ်တယ်ဒုတိယစာဘာလဲဖခင်ရဲ့အလိုဆောင်ခြင်းအဲ့ဒါနည်းနည်းသစ်မြင့်သွားပြီနော်ဒီနေ့ဖခင်ရဲ့အလိုဆောင်ခြင်းဆိုတဲ့အတ္တတာထဲမှာရှင်နိုင်ဖို့ရန်အတွက်ဖခင်ကြွေးတဲ့နှုတ်ကပတ်တော်ကိုမစားဘဲနဲ့အလိုဆောင်လို့မရနှုတ်ကပတ်တော်အတူတူကဖခင်အောင်ယောဟန်၄ 34 တနေ့တော့ယေရှုကငါ့ကိုစေလွတ်တော်မူတော်သူရဲ့အလိုကိုဆောင်ခြင်းသူရဲ့အမှုကိုပြည့်စည်ခြင်းအမှုဟာငါရဲ့စားစရာဖြစ်တယ်။သခင်ယေရှုပြောပြီးပြီ။စေလွတ်တဲ့အဖရဲ့အလိုဆောင်ခြင်းနဲ့အဖရဲ့အမှုကိုပြည့်စည်စေချာသူရဲ့စားစရာ။ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာစဉ်းစားရအောင်။အဖရဲ့အလိုဆောင်တယ်ဆိုတာသခင်ယေရှုကိုယ်တိုင်ကသူ့အလိုကိုဘာလို့ရလဲ။ငင်းပယ်ရတာ။သူ့အလိုကိုစတိခံရတာအသေးခံရတာဒါမှပဲအဖရဲ့အလိုကိုဆောင်လို့ရနောက်ဆုံးပဲချိန်ထိလဲကားတိုင်းပေါ်တက်ခန်းနီးထိအဖကိုဆူတောင်းတဲ့အခါမှာ
ီးခွက်လွန်သွားနိုင်ရင်လွန်သွားပါစေဒါပေမဲ့ငါအလိုတိုင်းကိုတော်ရဲ့အလိုတော်တိုင်းဒါပဲကားတိုင်းပေါ်တက်ခဏဤသည့်အဖရဲ့အလိုဆောင်ပြီးမှတက်တာကိုယ်အလိုကိုညှင်းပယ်ခြင်းဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာတင်းနဲ့ကျွန်တော်ကိုလည်းပဲဖျားပါပြောနေလေဒီနေ့ဖျားရဲ့အလိုဆောင်တယ်ဆိုတာကဒီနေ့ကျွန်တော်ရဲ့စားစရာတင်းရဲ့စားစရာဖြစ်တယ်အာမင်နှုတ်ဆက်ပေးပါဦးလဝဲလက်ရကိုဖျားရဲ့အလိုဆောင်ခြင်းကတင်းရဲ့စားစရာနော်အာမင်နောက် slide တစ်ခုကိုလုတ်ပေးပါနောက် slide တစ်ခုကိုကျွန်တော်တစ်ချက်လေးပြောမယ်နော်ဒါလေးနဲ့ကျွန်တော်ဏီကုံချုပ်မယ်ကျွန်တော်ထက်ရှိသေးတယ်ဒီနေ့ကတော့ဒီလောက်နေပဲဏီကုံချုပ်မယ်ဒါလေးနဲ့ပဲမတ်တဲ16 24 25အဲ့ဒီမှာအတူတူဖတ်ရအောင်တနေ့တော့ထိုအခါယေရှုကငါ၌စိတ်ကပ်လိုတော်သူဖြစ်လျင်ကိုညင်းပယ်ရမည်ကိုလဝါကတဲ့ကိုထံ၍ငါနောက်တော့လိုက်ရမည်အကျဉ်သူဒီမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိထိုသူဒီအသက်ရှုံးလိမ့်မည်အကျဉ်သူဒီငါကြောင့်အသက်ရှုံး၏ထိုသူဒီအသက်ကိုတွေးလိမ့်မည်အာမင်ခင်ယေရှုကပြောလဲငါနောက်လိုက်ခြင်းလားတဲ့ကိုလဝါကတိုင်ကိုထမ်းဗါတယ်လေလဝါကတိုင်ထမ်းဆိုတော့ပြောရလဲဟုတ်တယ်တင်းရဲ့စိတ်သက်အသေးခံဖို့တင်းရဲ့ဇာတိအသေးခံဖို့ပြောတာအဲ့ဒါကိုထမ်းဆိုတာကကိုယ့်ရဲ့စိတ်သက်ကိုအသေးခံခြင်းအားဖြစ်ပဲကျွန်တော်ကသခင်နောက်လိုက်နိုင်တာကိုယ့်ရဲ့စိတ်သက်အသေးမခံကြည့်လိုက်နိုင်ဘူးဒါကြောင့်ကိုခြေတော့ကိုသွားခြင်းတဲ့နေရာမှာသွားတော်ခါလီပြောလေဆရာကြီးတတိယတဲ့မအားဘူးနော်တဲ့အိုဘာမြမအားဘူးလဲလို့ကျွန်တော်ကလည်းတခါလီကြတော့ဩဖျားเจ้าပြီးတော့လေအချိန်ခဏလေး Facebook ကိုဖြန့်ကြည့်လိုက်တဲ့အခါဩဘာကြောက်မအားလဲသဘောပေါက်သွားတယ်ဟိုမှာမှာ beach တွေနေရာမှာကမ်းခြေတွေမှာသွားရေလဲပေးနေတာဩ shopping mall မှာသွားရေလဲပေးနေတာဩဟိုမှာကြီးစားဟိုမှာကြီးစားပန်းချံတွေသွားပေးနေတာဩမအားရလဲဒါကြီးကိုသဘောပေါက်သွားပြီဘယ်လိုပေါ့ကြည့်ကိုယ်လဝါကရင်ထန်းဆိုကိုသွားခြင်းနဲ့နေရာကိုလာခြင်းနဲ့ကိုစားခြင်းနဲ့ကိုလှုပ်ခြင်းနဲ့နေရာကိုလှုပ်ခိုင်းတာမဟုတ်ဘူးဒီနေ့တပတ်မှာတစ်ချိန်တခင်ဖျားနေမှာတခင်ကကျွန်တော်တို့ကိုအခွင့်ရေးပေးတယ် why ဘာကြောင့်တခင်နဲ့မွေးလျဝါမြဖို့အဲ့ဒီအစာတခင်ကျွေးနေတာကိုစားတဲ့အခါကျမှတင်ခွန်အားရှိမှာနော်တခင်ကျွေးတဲ့အစာကိုစားတဲ့အခါကျမှတွေးကြုံလာတဲ့အခက်ခဲတွေစီးသားမှုတွေရောက်လာတဲ့အခါမှာအောင်မြင်ကျော်လွှားနိုင်တာအောင်မြင်တော့သူတယောက်နဲ့အသက်ရှင်နိုင်မှာဖြစ်ပါတယ်။တခင်ကြွေးတဲ့အစာမစားကြည့်ဘလို့ကျွန်တော်တို့အသက်ရှင်နိုင်မလဲ။ကဲ25မှာရေးထားတဲ့ဥစ္စာတစ်ချက်လေးနဲ့ညီကုန်းချုပ်ခြင်းနဲ့25မှာဗာပြောလဲ။အကျဉ်သူဒီမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိတယ်။အဲ့ဒီထက်မှာဗာပြောလဲ။မိမိအသက်ဆိုတာကဖန်ဆင်းခံရုပ်သက်ပြောပြပါပါလဲ။ဖန်ဆင်းခံရုပ်သက်ဆိုတာဗာလဲ။ကိုယ့်ရဲ့စိတ်သက်ကိုပြောတာ။အော်ကိုယ့်ရဲ့စိတ်သက်နဲ့ပဲလောကမှာအသက်ရှင်ခြင်းနဲ့ဒါဆိုရင်တဲ့ထိုးသူဒီအသက်ရှုံးမယ်ဗါတယ်လေအသက်ရှုံးနေဆိုတာဘာပြောလဲဖန်ဆင်းရှင်ရဲ့အသက်ရှုံးမယ်ပြောပါအောင်ဗါအသက်ရှုံးမလဲတကြောင်လောကမှာကျွန်တော်ကဖျားသားသမီးဖြစ်သွားတဲ့အခါမှာအသက်နဲ့တက်ရှိတယ်နော်တင်းဒီဖန်ဆင်းခံရုပ်သက်နဲ့ပဲတင်းဘဝကိုတင်းဒိုးနေမယ်ဆိုရင်ဖန်ဆင်းရှင်ရဲ့အသက်ရှုံးသွားလိမ့်မယ်ဒါပေမဲ့ဆန့်ကျင်ဘက်ထပ်ရေးထားတယ်အကျဉ်သူဒီငါကြောင့်တခင်ယေရှုကပြောတာငါကြောင့်အသက်ရှုံးတယ်အဓိပ္ပာယ်ပါလေအကျဉ်သူဒီတဲ့ဘသူပဲဖြစ်ဖြစ်ဒီနေ့ဖျားသားသမီးတွေအားလုံးကိုခွင့်ရေးပေးနေတယ်ငါကြောင့်ဆိုတခင်ကြောင့်ကိုယ့်ရဲ့စိတ်သက်ကိုအရှုံးခံတယ်ကိုယ့်ရဲ့ရုပ်သက်ကိုယ့်ရဲ့စိတ်ဆန္ဒအဲ့ဒါကိုအရှုံးခံတယ်ဆိုရင်တဲ့ထိုးသူဒီအသက်တွေးလိမ့်မယ်ဟာလေလုယာအဲ့ဒီအသက်တွေးတယ်ဆိုတာဖန်ဆင်းရှင်ရဲ့အသက်ကိုတွေးတာဒီနေ့ဖန်ဆင်းရှင်ရဲ့အသက်ကကျွန်တော်ရဲ့အသက်တာမှာအခုထည့်ပေးနေတာဖန်ဆင်းရှင်ရဲ့အသက်ကပြေးဝလေလေပြေးဝလေလေဖန်ဆင်းရှင်ရဲ့အသက်နဲ့ကျွန်တော်တို့ကလောကမှာအသက်ရှင်မှပဲလောကကိုအောင်တာကိုခွန်အားနဲ့အောင်တာမဟုတ်ဘူးကျွန်တော်ပြောပြမယ်ကိုအแทးမှာရှိတဲ့အရာကိုတောင်ကိုမအောင်မကောင်းတဲ့အရာမကြိုက်တဲ့အရာရှိတာဒါတောင်မအောင်နိုင်ဘူးကျွန်တော်ဒါပေမဲ့အဲ့ဒီဖန်ဆင်းရှင်ရဲ့အသက်ကကျွန်တော်အထဲမှာနေရာရပြီးမှထို့အသက်ကိုမွေ့လျော်ဝမ်းမြောက်စားသုံးတဲ့အခါမှာတရက်ပြီးတရက်ကျွန်တော်တို့တွေးကြုံရတဲ့အခက်ခဲတွေတွေးကြုံရတဲ့စုံစမ်းခြင်းတွေတွေးကြုံရတဲ့အမှုအရာတွေထဲမှာအောင်မြင်ကျော်လွှားနိုင်မယ်ဒါကြောင့်မို့အောင်မြင်သူကိုဖျားခြင်းကျွေးတဲ့အစာဒီနေ့နှစ်ခု
Pyojin phit par. Yauk dai po ma phyat khin set le lin pi yue kaung ji pi ba si. Amen.